ဆပြီးတော့မြန်မာမင်းကြီးဆိုတာဟတ်ချလာအောင်ဆိုတာတခါတည်းသူတို့ဖြစ်လာတာမဟုတ်ဘူးเนาะသူတို့လည်းသူတို့မှာလည်းအခိုက်အတန့်နေရှိရယ်ကိုရှေ့မှာပဲသူတို့ကိုလောက်ခဲ့တဲ့အရာတွေကိုရှေ့မှာအရန်ချစ်ဖို့ကောင်းတဲ့ညီမလေးတယောက်ဆိုတဲ့အရန်အောင်မယ်သူဆိုငိုခဲ့ရတဲ့ဟာတွေကိုမြင်ခဲ့ရဘူးတဲ့သူ့ကိုလောက်လိုက်တဲ့လူကဘာမှမဟုတ်တဲ့အဆင့်မျိုးတော့ပါသူတို့တွေဖြစ်ခဲ့ရတယ်ဆိုတော့အဲ့လိုမျိုးအနေခံခဲ့ရတယ်ရှိရယ်အပြောခံခဲ့ရတယ်ရှိရယ်အတွက်ကြောင့်ကိုရင်းဆိုတာဘာမှမဟုတ်တော့ပါအဲ့လိုမျိုးပါလူတိုင်းမှာလူတိုင်းမှာအလွာတိုင်းအလွာတိုင်းမှာရှိပါတယ်ဟုတ်တယ်သူတက်နှစ်တိုင်းလုပ်ပေးတယ်ဟုတ်ကဲ့အဲ့ဒါကြတော့ဒါဘယ်လိုကြောက်ပြီးပါသူ့ကိုစိတ်ကြော်အောင်သားမိတာသူ့ကိုကြတော့ကိုငငယ်တော့ဝါပေါ့နော်ကိုရင်ငငယ်တော့ဝါသူ့လောက်ဟိုဟိုကမဖြစ်ခဲ့ရဘူးပေါ့နော်ဟိုပြပြစုံစုံဆိုရဲကိုမှ spread ပေါင်းမြောင်များစွာနဲ့နေခဲ့ရတယ်ပေါ့အဲ့ခါကြတော့ကိုမြားခဲ့တဲ့အရာတွေမှန်သမျှကိုခင်ကိုရိုတွေလုံးဝမရှိခဲ့တဲ့အရာမှန်သမျှကိုကုတက်နိုင်သမျှသူ့ကိုပြည့်စည်ပေးနိုင်တဲ့အချိန်မှာကိုအကုန်လုံးပြည့်စည်ပေးတဲ့သဘောပါပဲဟုတ်ရစေချင်တယ်ဟုတ်ဒါပေမဲ့ဆိုတော့ကိုရီတော့ကသူတို့ရဲ့မှာနည်းနည်းပူပန်မှုတွေစိုးရိမ်မှုတွေရာရှိနေရပြီလေနော်ဟိုမိဘဟိုတအားမောင်မလေးယောက်ကိုယုံကြွေးရတယ်ဆိုတော့အချိန်ကာလမှာကိုရီကနည်းနည်းပြောမိဘတွေရဲ့ဆုံးဖြတ်ချက်တွေမှာဝါလို့စီးပွားရေးတွေကျသွားတဲ့အခါမှာကိုရီရဲ့ခံစားချက်တွေပေါ့အခုကသမီးဆိုလို့ရှိရင်သူ့မှာဘာမှမရှိဘူးဓာရီကိုလည်းမပြောဘူးကိုရဲ့ပြည်လဲသည်မပြည်လဲသည်ဘာဖြစ်တယ်ညာဖြစ်တယ်ဘာတစ်ခုမှမပြောသူအတက်နိုင်သမျှတော့ကိုလုပ်ပြတာသူတခါလေးဆိုင်ပြောတွေ့ရနော်ဒီပတ်စံလွယ်လွယ်ကူနေတော့ရအောင်မဟုတ်ဘူးပဲအရာမှအဲပင်ပင်ပမနဲ့ရှာတာအဲ့ဒါတော့ပြောပြရဟုတ်ဒါကဒါတာပြည့်ဖြိုးနိုင်ပါတော့သူရိုက်တဲ့ကားလေးပိုးဝင်ကပါဆိုတော့ဒီထဲမှာကိုချရတဲ့သူတွေလည်းအများကြီးပါတယ်ပြီးတော့လက်ရှိလည်းဒါရေဇက်တို့ဒီလည်းတခါတည်းမဆုံးသေးတာဆိုတဲ့ဇလန်လေးကိုအဲ့ဒါပြည့်ဖြိုးနိုင်တဲ့ရိုက်နေရဲအဲ့အခါကျတော့ဒါတို့တို့ဖိတ်တာနဲ့ဒီပွဲလေးကိုတက်ပြစ်တာပါဟုတ်ပါတယ်ဒီတော့ပါတော့ကိုချရတဲ့ကကိုချမလေးဆူဆူလေးပါဆိုတော့အဲ့ဒါကိုအားပေးပါအားပေးမှာပေါ့စူစူပဲမဟုတ်ပါဘူးမမချောရနာလဲပါတယ်ပေါ့နော်ဒီမှာနောက်ကြတော့အများကြီးပဲပေါ့နော်ပါတယ်ကိုနဲ့တိတ်ကိုမစုံသေးတဲ့မင်းသားလေးတောင်ပါတယ်ပေါ့တို့တို့အကုန်လုံးကိုကြိုက်တယ်ဇလန်လေးကလည်းစိတ်ဝင်စားဖို့ကောင်းတယ်ဆိုတော့အားကြောက်လားအားပေးတာဟုတ်ပါစူစူရဲ့ဘယ်ကနေကဒါပြတ်လောကအောင်ပြည့်စက်တော့အားလုံး surprise ဖြစ်သွားတယ်ဒါကိုယ်ရောဒါဘာပြောက်နေလဲ surprise ဖြစ်သွားတယ်ကိုကျိုးတော့မသိဘူးတော့ကြာတက်တဲ့တော့ကြားတယ်ပေါ့နော်သူဟာဖြစ်တယ်ဆိုတော့ဒါပေမဲ့ဝမ်းသာတယ်ပေါ့နော်နှစ်ယောက်လုံးကလည်းလိုက်ဖက်ညီရဲ့ချောချောလေးလည်းဖြစ်တယ်ပြီးတော့သူ့ရဲ့အသက်အရွယ်ဟိုဘက်ကအသက်အရွယ်နှစ်ယောက်လုံးတအားလိုက်ဖက်တဲ့အတွက်တော်တော်လေးကိုဝမ်းသာပါတယ်ဘယ်လိုချစ်ချာကောင်းလဲဆိုတော့သူနဲ့ကြတော့ကိုမှုပညာလောကစောက်ဝင်ကလေးကသူစောက်ဝင်ကလေးကသူနဲ့ကိုနဲ့ဆုံခဲ့ကြတယ်ပေါ့နော်ပြီးတော့စုစုချစ်တဲ့အချက်လေးကသူခုချိန်ထိမပြောင်းလဲဘူးပေါ့နော်ဒါသူကသူတခြားဟိုကောလာဟလာရေးလည်းရှိမယ်ပေါ့နော်ကိုအတွက်ကတော့ဟိုကိုနဲ့တွေ့ရင်ပေါ့ကိုနဲ့တွေ့ရင်အခုချိန်ထိအန်တီရောသူတို့တွေအကုန်လုံးရောအခုချိန်ထိမပြောင်းလဲဘူးအဲအဲ့အားလေးကတော့ကိုအတွက်အမှတ်တရပါပဲဟုတ်ကဲ့ပါအဲ့တော့ဒီလောကမှာကျတော့ချစ်ကြတော့ဘယ်လိုကန်းခွဲ့တာရှိရလဲနော်ရှိရဲပေါ့နော်ဒီဟာကတော့နေရာတိုင်းမှာရှိမယ်ထင်ပါတယ်ဒါပေမဲ့ကိုကတခါကျတော့လည်းဖြည့်တွေးလိုက်တယ်တချို့တွေကိုသူတို့တွေကိုဘယ်လိုပြောမလဲတွေးလာခဲ့တယ်ပေါ့နော်တွေးလာခဲ့တယ်ဆိုရင်တချို့မင်းသားမင်းသမီးတွေပေါ့သူတို့တွေရဲ့အစဘဝမှာကိုရင်းနဲ့စားခဲ့တာရှိရဲပေါ့နောက်ပိုင်းကျတော့သူတို့အောင်မြင်သွားတယ်သူတို့ပြောင်းလဲသွားတယ်ပေါ့အဲ့ဒီခါမှာကိုကဘာလို့မျိုးပဲဖြည့်သိမ်းလိုက်လဲဆိုတော့တခါလေးကျရင်ဟောသူတို့ကဒီနေရာကိုရောက်ဖို့သူတို့လည်းရင်းနှီးခဲ့ရပဲသူတို့လည်းသူတို့ဘဝမှာသူတို့လည်းဇက်နာစရာတွေအများရှိမှာပဲလေအဲ့ဒီခါကျတော့ဘယ်အားမစိုးသူတို့ရဲ့ဒီအောင်မြင်ခွင့်ရလာတဲ့အချိန်ကာလလေးမှာသူတို့ဒီလိုဖြစ်သွားတာပဲဆိုတော့အရာနဲ့ပဲကိုကတော့ဖြည့်သိမ့်လိုက်တယ်အဲ့လိုမျိုးကြီးသူတို့အပြစ်မမြင်တော့ဘူးဟုတ်တယ်ဘာဖြစ်ဆိုတော့သူတို့ကအဲ့တခါကျတော့ဘယ်လိုပြောမလဲတခါကျရင်သူတို့တွေလည်းသူတို့နှိမ်နာခဲ့တဲ့လူတွေရှိရယ်နော်ဟိုဆက်ပြီးတော့မြန်မာမင်းကြီးဆိုတာဟတ်ချလာအောင်ဆိုတာတခါတည်းသူတို့ဖြစ်လာတာမဟုတ်ဘူးနော်သူတို့လည်းသူတို့မှာလည်းအခိုက်အတန့်နေရှိရယ်ကိုရှေ့မှာပဲသူတို့ကိုလောက်ခဲ့တဲ့အရာတွေကိုရှေ့မှာအရန်ချစ်ဖို့ကောင်းတဲ့ညီမလေးတယောက်ဆိုတဲ့အရန်အောင်မယ်သူဆိုငိုခဲ့ရတဲ့ဟာတွေကိုမြင်ခဲ့ရဘူးတဲ့သူ့ကိုလောက်လိုက်တဲ့လူကဘာမှမဟုတ်တဲ့အဆင့်မျိုးတော့ပါသူတို့တွေဖြစ်ခဲ့ရတယ်ဆိုတော့အဲ့လိုမျိုးအနေခံခဲ့ရတယ်ရှိရယ်အပြောခံခဲ့ရတယ်ရှိရတဲ့အတွက်ကြောင့်ကိုရီဆိုတာဘာမှမဟုတ်တော့ပါအဲ့လိုမျိုးပါပဲလူတိုင်းမှာအလွာတိုင်းအလွာတိုင်းမှာရှိပါတယ်တချို့တွေကြောက်လဲအယံအံ့ဩတယ်ဟိုဘယ်လိုပြောမလဲသူတို့မဖြစ်ခင်လဲဟိုကအခုဖြစ်နေတဲ့မင်းသမီးရေမင်းသားရေတချို့ရေရှိပါတယ်သူတို့မဖြစ်ခင်လဲဟိုကကိုရီကပြောတယ်သူတို့အဲ့လိုဟိုဘယ်လိုပြောမလဲဘာမှမဟုတ်တဲ့အခန်းလေးရိုက်နှောင်းပါဒီလိုမျိုးလေးမြိုင်းတယ်လမ်းကြောင်းလွှဲသွားမယ်ကိုပြစ်ချင်တာကဘာလဲမင်းသမီးဆိုရင်မင်းသမီးဆိုတဲ့အရာလိုမျိုးဖြစ်အောင်ใจบ่เนาะดีโลမျိုးတွေမတွဲနဲ့ဒီလိုမျိုးတွေမရိုက်နဲ့ဆိုတင်ပြခဲ့ဒါပေမဲ့အဲ့လူတွေကလေအခုတွေ့တဲ့အခါကျတော့ခေါ်တော့မခေါ်ဘူးဒါပေမဲ့ကိုနဲ့တော့ friend ဖြစ်နေတယ်အဲအဲ့လိုမျိုးလေးပေါ့เนาะဒါကတော့သူတို့ရဲ့
ဟိုပါပဲပေါ့သဘောထားသူတို့ရဲ့စိတ်တူပါသူတို့ပဲပေါ့ကိုကတော့ဘာမှမဖြစ်ပါဘူးကိုကတော့ကောင်းတယ်ကျွန်တော်ပြောပြတယ်သူတို့ရဲ့ခံမှုပေါ်ပဲပေါ့မှုတည်ရပါတော့မဟုတ်သူတို့ကဘာကိုပြောင်းလဲသွားရလဲတော့ကိုလည်းမသိဘူးအဲ့လိုမျိုးပေါ့သူတို့ဟိုမင်းမီးဖြစ်သွားလို့ပဲပြောင်းလဲသွားဖြစ်မှာပေါ့ကိုကတော့ကျွန်တော်ကတော့ရိုးဝိုင်းလာအဲအဲ့လိုမျိုးじゃကိုကခုနပြောလို့မခံစားတော့အော်သူကဒီလိုပါလားအဓိကတော့ကိုတေးရုပ်ဆောင်တဲ့ခါမှာပဲသူတို့နဲ့ပဲတွေ့တွေ့ဘယ်သူနဲ့ပဲတွေ့တွေ့ကိုဒီအကောင်းဆုံးတေးရုပ်ဆောင်နေဖို့ပဲအရေးကြီးပါတယ်ဟုတ်ဟုတ်ကဲ့ပါတော့ကြာတာသင်ပါရတာနေ့ကားပါဟုတ်ကဲ့အိုက်တီနေရပိုက်နေတယ်အားတူမနီယောခိုင်းစားတဲ့အတော်လားဟုတ်တယ်တူမနီယောခိုင်းစားတဲ့အတော်ပေါ့နော်ဒီမှာကျတော့အဲ့နေ့စကားမှာကျတော့ဒါမိဘမရှိရတဲ့ဟိုကိုရဲ့ဒါတူမအရင်နှစ်ယောက်ပေါ့ဒါကိုကငွေမတ်တယ်သူတို့အတုံးချပြီးတော့မှသူကငွေရှာစားတဲ့အတော်ကြီးပေါ့ကျွန်တော်ကတော့တကယ်လို့ဘုံပြရအိုက်ဒီယာတကယ်လို့မိုက်တယ်အဲဟုတ်ကဲ့လို့စိတ်နဲ့လုပ်လို့ဒါတော့ဒီ character ပေါ်မှာပဲလုတ်လိုက်တာပေါ့နော်စစချင်းတော့အဲ့လောက်ထိလည်းမထင်ဘူးဒါပေမဲ့လည်းအကြံမကြံမနေဒါပေမဲ့အဲ့လိုဖြစ်လာတော့လေဒီ dialogue ပေါ်မှာပဲကိုစီးမျောပြီးတော့ပဲလုတ်လိုက်တာပါအကောင်းဆုံးတော့လုတ်ထားပါတယ်ဟုတ်ဟုတ်ကဲ့ပါဗန်ကကျတော့ဒါအမဆိုလို့လေဟိုဂျိုသားဂျိုသားရိုက်ဖြစ်တာလားဘယ်လိုနေရဖြစ်တာလဲအဲဘန်ကဟုတ်ဂျိုသားဂျိုသားရိုက်ဖြစ်တာပေါ့နော်အခုနောက်ပိုင်းနောက်လာမယ့်ဇလန်တွဲလဲဗတ်မယ်ဘယ်တော့အဲ့ဘာအတားရောက်လဲမမဒါပေမဲ့တချို့ဟာလေးကြတော့လေအဲ့လိုပေါ့ဟိုဒါဒါတွေတွေကဒါနဲ့လိုက်မယ်ဆိုပြီးတော့ထင်လို့ဒါတို့ကရွေးချယ်လိုက်တာပေါ့နော်ရွေးချယ်လိုက်တဲ့ကမှကိုကတေးရုပ်ဆောင်တာပေါ့ဒါတော့ကိုကြဈေးရုပ်တေးရုပ်ဆောင်တဲ့အတွက်ကြောင့်ကိုကတော့ဝမ်းသာပါတယ်ဟုတ်ကဲ့ပါဒါတခြားလူကြတော့ဇပ်ပုတ်မရိုက်နဲ့ဘလို့မရိုက်နဲ့လမ်းကြောင်းပေးခဲ့တယ်ဟုတ်ကဲ့ကိုကြတော့ဒါချောလဲချောလဲချောဆိုဘာလို့ဆက်ဆက်လို့ဆိုဟုတ်ဆိုမင်းသမီးဖြစ်စေချင်တာဟုတ်ကဲ့ကိုစားပုတ်ပတ်ဒီဘက်ကြောမကွနာပြောလို့လေကိုယ့်ရဲ့ရွေးချယ်မှုတွေမှာခဲ့လို့ပေါ့နော်ကိုကအဲ့ဒီအချိန်မှာဟိုဒီအရှင်းရှင်းပြောဒီလောကထဲဆက်ရောက်တဲ့အချိန်မှာကိုကဒီလိုရုပ်ရှင်လောကထဲကိုတက်ရောက်တော့မော်ဒယ်လောကအနေနဲ့ရောက်တာပြီးပဲမှပြိုင်တယ်အဲ့နောက်နားဟောင်းပြိုင်တယ်အဲ့အင်းမြသူတို့နဲ့အတူတူပြိုင်ခဲ့တာပဲပြိုင်ခဲ့တာမှန်ကိုကအဲ့ဒီအချိန်မှာဘယ်လိုပြောမလဲကက်စီနီယိုလို့ပြောရမလားဘာမှအမှတ်ထုတ်ဘူးမိတ်ကဆရာလည်းမကောဘူးဟိုစားဆိုလည်းအမေချုပ်ပေးတာဟာနဲ့ပဲပြိုင်တာအဲ့အဲ့လိုမျိုးဒီလိုလေးပဲစပင်းလေးဖားထားကြပြီးပြိုင်တာအဲ့တွေ့ကြမှုလို့လဲပါမှာပေါ့နော်ကိုရဲ့ပြင်ဆင်မှုတွေမရှိခဲ့ဘူးပြီးတော့နောက်တစ်ခုကကိုဒီမှာတုံးတင်တဲ့ဟာမှာမတုံးခဲ့ဘူးပြီးတော့လမ်းကြောင်းလွဲတယ်ပေါ့နော်ကိုကမသိဘဲနဲ့ကိုလမ်းကြောင်းလွဲခဲ့တဲ့ခါကျတော့ဒီလိုမျိုးလေးဖြစ်သွားတာပေါ့အဲ့ဒါဘယ်စင်မှာတော့ရရလဲအဲ့ဒါကအဲ့တော့နောက်လာရဆိုတော့ဟိုကနာပြောသလိုပေါ့တစ်ခါလေးကြောက်လို့ရှိရင်အရင်သိရမလားဟိုလိုဖြစ်တဲ့အခါမှာဟိုကိုရီကိုအဲ့လိုပဲလုပ်ပြီးဂယူဟိုဟာဂယူစိုက်တာတော့ပါအဲ့လိုဖြစ်တဲ့ခါကျတော့အိုးငါမင်းသမီးဖြစ်ခင်ကောင်းသားဆိုတော့အဲ့လိုစိတ်ညိုတော့ရှိပါတော့ဟုတ်ကဲ့အခုချိန်ဒီအင်းဒီကိုအပေးကြတဲ့ပရိသတ်ကြီးများအားလုံးကိုကျေးဇူးအများကြီးတင်ပါတယ်အခုဟိုကန်နပ်ပလတ်မှာပေါ့နော်နင်းဆိုတဲ့အင်းဒီပါတဲ့ရုပ်ရှင်ဇလန်တွဲလေးပြနေပါတယ်အဲ့ဒါကိုလည်းရှင်းရှင်းပြီးတော့ဝေဖန်အပေးကြပါအောင်လို့ပြောချင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ဟုတ်ကဲ့